say lo le twa la na pa ta ga me ye re to yin na la mi pya ni de yo shin mu re le na pya mi ya nai do bi be na ma le mu re ma de cho go pye sin nei le ma ni ha ho we go wa ta cha re yo ko chin na ni de ka na ha ti ni e ra chin mo chan naw 3 ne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  a lo chin chin ha pi ga lo ga chan naw so yin 2000ဆက်ခုံမှာကျွန်တော်အိမ်ကနေမျိုးစစ်လို့တည်သွား။ကျွန်တော်အိမ်ကိုပြောတယ်ကျွန်တော်ဘောလုံးမကန်တော့ဘူးပေါ့နော်။အိမ်ကတော့ကန်နေချင်တာဘူးသူတို့ဘောလုံးမဖြစ်နေချင်တော့ကျွန်တော်အချိန်၃နှစ်လောက်ပေးကျွန်တော်2020မှာကျွန်တော်အောင်မြင်ရမှာပေါ့။အဲ့လိုပြောခဲ့။အဲ့ကျွန်တော်အသေးလို့လေဗျာအလုပ်ကိုလိုအပ်တဲ့ပုံကြီးလုပ်ရတယ်။ကျွန်တော်ရဲ့စကားပေါ်မူတည်ပြီးတော့လိုက်လို့ရတာဘူး။အဲကန်ကောင်းစွာနဲ့ပဲကျွန်တော်2020မှာအောင်မြင်တယ်ပေါ့နော်။အဲ့2019တော့ကျွန်တော်အင်တာဗျူးခုမှဖြစ်ခဲ့တယ်။ကျွန်တော်2020မှာကျွန်တော်အောင်မြင်မှရမှာမအောင်မြင်လို့မရဘူး။အလုပ်နှစ်ဆလုံး။ဒါပေမဲ့အထိုက်အသင့်တော့ကျွန်တော်အောင်မြင်မှုရခဲ့။အဲ့လိုမျိုးပေါ့နော်။ကိုကအဓာကိုလုံးမယ်ဆိုရင်တော့လုပ်ကိုလုံးမှရမယ်။အဲ့ဒီမှာအချက်နှစ်ချက်ပဲကျွန်တော်တို့ကရိုးသားတယ်ကြိုးသားတယ်အဲ့ဒါဆိုရတယ်ကိုလုံးတဲ့အလုပ်ရက်ကသူပြောနေတဲ့စကားရှိတယ်ကျွန်တော်လုပ်တဲ့အလုပ်ကသူများတွေလည်းမထိခိုက်ဘူးကျွန်တော်ကိုကျွန်တော်လည်းမထိခိုက်ဘူးဆိုလုပ်လို့ရတယ်သူများတွေထိခိုက်နေတာပဲဖြစ်စေကျွန်တော်ကိုကျွန်တော်ထိခိုက်နေတာဖြစ်စေအဲ့ဒါဆိုမလုပ်သင့်ဘူးသူများကျွန်တော်ပြောတယ်အဲ့လိုမျိုးအားကြောင့်ကျွန်တော်အဲ့လိုတာဂက်တွေထားခု2020ကျွန်တော်ပြီးသွားပြီဆိုဒီကာလကတော့ထားလိုက်တော့2021ကနေ2025အတွင်းမှာကျွန်တော်ဖြစ်ချင်တဲ့အရာရှိသေးတယ်။အဲ့ငါးနှစ်သား plan နဲ့ကျွန်တော်မှရှိသေးတယ်။အော်ပြောလို့ရလားအဲ့ plan လား။ရပါတယ်ဘာမှမဖြစ်ဘူးရတယ်။ဘယ်လို plan မျိုးလေးရှိရှာလဲ။ကျွန်တော်တကူတော့ခွေထွက်မယ်။ငါးနှစ်အတွင်းမှာငါးနှစ် one man show လုပ်မယ်။ပြီးရင်ဟိုအားလိုမျိုး FN တွေကပေးတဲ့ music award ဆိုကျွန်တော်ကြတော့အဆိုတော်ဆို music award ဆိုတခုလိုချင်တယ်။ပြီးကျွန်တော်ရုပ်ရှင်ရိုက်မယ်။အာအဲ့ဒါရုပ်ရှင်ကျမင်းသားတော့မဟုတ်တာ။မင်းသားမဟုတ်ကျွန်တော်မင်းသားဖြစ်ချင်တာမဟုတ်ဘူး။ကျွန်တော် villain ဖြစ်ချင်တာ။ဟုတ်တယ်။အမတိတိအမတိနာမည်ဟိုကတော့အပီမီမီ villain ဖြစ်ချင်တာကျွန်တော် villain ဖြစ်ချင်တာဆိုတော့ villain တော့တခန်းသာနှစ်ခန်းသာမဟုတ်ဘူးဇကာတကားလုံးကိုကျွန်တော်ကလည်းပါနေရမယ်ကျွန်တော်ကြောင့်လည်းအဲ့လိုမျိုးအပြောင်းအလဲဖြစ်သွားတာအဲ့လိုမျိုးမင်းသားနဲ့မင်းသမီးကွဲသွားရင်တော့ကျွန်တော်ကြောင့်ကျွန်တော်ဖြစ်ရအဲ့လိုမျိုးဖြစ်သွားတယ်ဗျာအဲ့လို villain ဖြစ်ချင်တာကျွန်တော်ငယ်တော့ဟိုဦးအန်ကျော်ကိုကားရိုက်ပဲကြည့်ရတယ်အရန်အသိမှာလူချမ်းပေါ့နော်အဲ့လိုမျိုးအဲ့လိုပုံစံပေါ့ကျွန်တော်ကျန်းကျန်းတန်းတန်းနေကြတယ်အနုရရမရဘူးကျွန်တော်ယုံနေတယ်မရဘူးမင်းသားလည်းမဖြစ်နိုင်ဘူးမတူဘူးကြိုက်တယ်ကိုကိုစိတ်ဝင်စားရရမလို့ညီလိုက်နေထူကြရတယ်เนาะအဲ့လိုကြိုက်ပလန်ကတော့အဲ့လိုမျိုး3နှစ် plan တော့ကျွန်တော်ကတစ်နှစ် plan တစ်နှစ်ချင်းစီပါနော်တစ်နှစ်ချင်းစီကိုပြအသေးစိတ်ကြောက်ပါတစ်နှစ်ချင်းစီတစ်နှစ်ချင်းစီပါတစ်နှစ်ချင်းစီပါဆိုလို့ရှိရင်အမောဒါကျွန်တော်သူနဲ့သူမှတ်မိမယ်ထင်တယ်အဲ့ဒါကျွန်တော်မွေးနေ့မတိုင်ခင်ဆိုလို့ရှိရင်စကားအတီเนาะစကားအတီပြောပြတယ်အချင်းနဲ့စကားဖြစ်စေချင်တဲ့စကားဟောသူမွေးနေ့ကမနေ့ပြန်ဆိုတော့ဘယ်နေ့ကြာအတီပြောတယ်ကျင်းတဲ့ချိန်အတီမပြောအတီပြောစမ်းတာစမ်းတာဆားရအဲ့လိုမျိုးနော်တစ်ချိန်တော့ရှိပါပြောတဲ့ချိန်အဲ့ဒါကသူအတီပြောကြတာပဲပြောတော့မင်းဒီနေ့မှမင်းဘာလေးလုပ်ပြီးပြီလဲပေါ့နောက်နေ့မင်းဘာလုပ်မလဲအဲအဲ့လိုမျိုးတွေပေါ့ကျွန်တော်နောက်နေ့မှဆိုလို့ရှိရင်ကျွန်တော်ရုပ်ရှင်ရိုက်မယ်ရုပ်ရှင်ရိုက်တယ်ဆိုတော့ဒီတိကျတော့မေးရမယ်ဒီရက်ကမင်းသားလားပြီးလိမ့်မယ်ကျွန်တော်မင်းသားကိုကျွန်တော်တေးဥဆောင်ပေါ့ဘာလို့လဲဆိုတော့ကျွန်တော်ကဒီအနုညာတက်ကပြန်မှာအခုလက်တက်နေတယ်တက်နေကျွန်တော်တေးဥဆောင်မေးချာတက်တာဆောင်ရတာဟုတ်အဲ့အဲ့ပါမပြီးသေးဘူးနောက်ဆုံးနေ့ပေါ့ဆောင်မဲ့ဖြေတာအဲ့ဆိုကျွန်တော်အရင်ဖြစ်စီခြင်းနဲ့ကျွန်တော်တော့တခြင်းပဲဆိုခြင်းနဲ့ကျွန်တော်အဖေနဲ့အမေကအရင်ဖြစ်စီခြင်းနဲ့ပြောဆောင်ဖြစ်စီခြင်းနဲ့ပြောဆောင်ဖြစ်စီခြင်းနဲ့တော်တယ်အမင်းသားတွေဟိုဟာတွေဖြစ်မှာမဟုတ်တရုပ်ဆောင်ရတယ်ဘယ်နေရာဘယ်လိုတရုပ်ဆောင်မလဲအဲ့လိုမျိုးအဲ့လုံးမယ်ပြီးလို့ရှိရင်ကျွန်တော်တခြင်းလေးတွေဒီနောက်တစ်နှစ်ထားပါမနော်တခြင်းလေးတွေပုံမှန်ထွက်မယ်ပြီး music video ရိုက်မယ်ဟုတ်ကဲ့ပါပြီးကျွန်တော်ချစ်စစ်ကိုရှာမယ်တနေ့တော့ရှာပါလားရှာပါလိမ့်မယ်ရှာပါလိမ့်မယ်ပြန်ရှာရှိရတနေ့တော့လည်းကဲချစ်စစ်ရှာနေပါလေကိုကြီးရော်ရက်ကအဲ့တော့ကဲချစ်စစ်ဝိုင်းကိုရှာပေးလိုက်တာပါတနေ့ပလန်နေဖြည့်ကြီးကိုမောင်လေးကမပါဘူးလားဒီ9နှစ်အတွင်းမှာဒီအချိန်တည်းပဲလားဒီဘက်မောင်လေးညင်ကျွန်တော်ကကျွန်တော်ချစ်သူရှိတယ်ဟုတ်ကျွန်တော်ချစ်သူရှိတယ်ချစ်သူကောင်းပါလေရှိအပြီးမေးရမယ်အဲ့ဒါအသေးစိတ်နော်ဒါတော့မေးပါအဲ့ဒါတော့မေးတော့အဲ့တော့ဒီစားကိုဘယ်နှစ်နှစ်လိုက်လိုက်ရလဲဘယ်နှစ်နှစ်လိုက်ရလဲဆိုတော့ဒီကြတဲ့တော့မှသူအင်တာဗျူးကဖိထားတယ်မရသေးဘူးလေရသွားပြီရတော့လိုက်ရတယ်ဒီကဘယ်ဘယ်နေ့လေးဖြစ်မယ် anniversary date လေးကကျွန်တော်ခွေထားတဲ့နေ့ဟာအခွေထားတဲ့နေ့မှာတက်မီမက်ဆာတက်တဲ့နေ့ပေါ့ okay အားမမေ့ရပါဘောအဲ့ဒါအဲ့ဒီမှာပြောစရာအကုန်စုသွားလို့ပြောလို့ရစုသွားပါဘောဒါပေမဲ့တိတ်မပြောလိုက်ရအောင်ကျွန်တော် surprise ဖြစ်စေချင်လို့စင်မောကိုအဲ့လိုသူ့တက်ရည်ရွယ်တဲ့တခြင်းလေးဆိုပြီးတော့စင်မောကိုသူ့ကိုတင်လိုက်တဲ့အချိန်မှာသူကစိတ်ဆိုးသွားတယ်မှာကျွန်တော်တိုင်မီပတ်ပေါ့အဲ့လိုသူစိတ်ဆိုးသွားရှက်သွားတော့ရှက်တယ်လေဗျအဲ့ဒါဟုတ်ရှက်တယ်ဒါမရပါဘဲနော် okay ကောင်မလေးပုံထိုးလိုက်တက်တူးလေးပြပါလားဟုတ်လားတက်တူးရှိရလားအမရှိတယ်ဒီဘက်မှာဗျပြလိုက်ပါဦးပြအော်ဒိတ်ကလေးနဲ့အဲကျွန်တော်ဒိတ်ကလေးပါတယ်အဲ့ဒီအသေးလေးနဲ့ကောင်မလေးပုံလေးနဲ့အော်မျက်နှာလေးကတော့ကောင်မလေးကသပင်းတူတူလေးလားရှိတယ်ဗျဒါသူခောက်ထားတယ်တူတယ်အော်ကလေးပါအော်အဲ့ဒီကကလေးလေးပါလားမသိဘူးဟုတ်ပါဦးကွာဟုတ်ပါဦးကကလေးပါဦးအ
ရောင်းမနာချစ်သူကောင်မလေးနာမည်ပြောပြရတယ်။ဟာနာမည်တော့ပြောပြလို့ရှက်တယ်တဲ့ကွာ။တော့ရှက်တယ်တဲ့ဆိုတော့နာမည်ပုံတယ်လေးပြောပြလိုက်သူတို့စိတ်ကြည်နေအောင်။အဲပိန်ပိန်လေးနဲ့အဲတိတိတယ်လို့သိပါတယ်။တချို့တိရလို့သိနေပြီ Facebook ကောက်တွေပါရဲ့လို့မျိုး။တူလေးပြောလိုက်ပြီးရပြီ။တိတိလေး။ပိန်ပိန်တိတိလေး။တိတိလေး။တိတိလေး။အာနှစ်ယောက်လုံးမှာချစ်သူရှိတာဆိုတော့ရောင်းမနာမှာမောင်လေးရောင်းမနာမှာရှိရဲ့။ကဲမောင်လေးကကျတော့တနည်းတဲ့ plan စင်နေတဲ့။ရှာအောင်ပါဗလားရှာပါရှာပါအိုင်းညောင်ရောင်းရရှာရပြီနေရကျိုးသက်စာရင်ဒီဝစ်စကီကပို့ချိုးရဲစိမ်းရောင်မြက်ခင်းစီပေါ်လဲတိုင်းမိုးကောင်းရင်အချိုးချိုးရဲငါကိုလာဖို့ဖိတ်ခေါ်ရဲရက်တော့ရရင်သိပြောရဲညနေမှာပွဲနဲ့ပန်းကိုညမမအေးပို့ငါစိမ်းခေါ်မဲခေါင်းကြီးလေးကိုရိုက်ချိုးပြီးမိုးရည်တဲ့သူထပ်ပြေးသွားအုံနေရမှာဆူတောင်းနေတဲ့ချိန်ဒီကနာလောက်ရက်သေးပါရှာမပါလားနေမှာနေတော့အဲ့ဒီပိုးကမရှိသေးဘူးเนาะပြီးတော့ကျွန်တော်တို့မိသားစုတိုင်းမှာလည်းမရှိဘူးလေအဲ့လိုမျိုးဟိုဟာဒီရန်ကုန်ရောက်လာတယ်ရှစ်တန်းလောက်မှာရှစ်တန်းလောက်မှာကျွန်တော်ကပြားလေးတွေရေးတယ်အဲ့လိုတချင်းလေးတွေပေါ့နိတီးလုံးမပေါဘူးဒီတိုင်းလေးကွက်ကိုစားတာအဲ့လိုလေးရေးတယ်အဲ10တန်းလောက်ဒီရေးတယ်ပြီးသွားတော့မှ10တန်းပြီးသွားတဲ့အချိန်မှာကျွန်တော်စတူဒီယိုပါတငယ်ချင်းတွေနဲ့အချိန်ဆက်ရပြီးတော့စတူဒီယိုသွားတယ်အဲ့လိုမျိုးလေ့လာပြီးတော့ပေါ့လုပ်ဖြစ်သွားတယ်ဟုတ်ကဗျာလေးရဆခဲ့လို့ပြောပြတာကဗျာလေးရဆခဲ့တာဟုတ်စစ်တဲလောက်ခဲ့တယ်ရဆခဲ့တာဝါလုံးလားကဗျာโอเคခလေးခလေးခလေးဆန်တာဝါလားခလေးတော့နည်းနည်းဆန်တာပေါ့အဲ့အဲ့လိုမျိုးလေးကဗျာလေးတရားနေတချေးရတာနေဆနောက်ပိုင်းကြည့်ဆိုရက်ဘက်ရောက်တာအဲ့အဲ့လိုမျိုးလားမောင်လေးရောโอเคဘယ်လိုကြောင့်ရှုပ်ထွေးကျွန်တော်ကြာကျွန်တော်ငယ်ဘွားအိမ်မှာကျွန်တော်စားရေးဆရာဖြစ်ချင်တာစားရေးဆရာကျွန်တော်စားရေးအများကြီးဖတ်တယ်အဲ့လိုမျိုးဆိုရက်ဖြစ်ရလိမ့်မယ်လို့တွေးတော့မတွေးဘူးပြီးတော့ကျွန်တော်ကငယ်လေးတည်းဘောလုံးကန်တာနည်းနည်းထူးကြတော့အဲ့လိုမျိုးဘောလုံးလေးမှာကန်လိုက်တဲ့အာကသိမ့်မှာကြောင်းတက်ပြီးဘောလုံးကိုကျွန်တော်ခုနှစ်နှစ်လောက်ကန်ခဲ့တယ်အဲ့ mission လေးမှာလို့ကန်လိုက်တယ်အဲကန်နေတဲ့အတော်တွေမှာပါပါကျွန်တော်အဓိကကျွန်တော်တချင်းဆိုတာဝါနာပါလားဆိုတော့မပါဘူးဒါပေမဲ့ကျွန်တော်တချင်းဆိုတာကိုကြိုက်တယ်အဲ့လိုခေတ္တလေးတချင်းဆိုတာကိုကြိုက်တယ်ပျော်နေရပါဘောလို့လို့ပျော်တာလည်းမဟုတ်ဘူးအပျော်တဘောနဲ့တော့မဟုတ်ဘူးဘယ်လိုပြောမလဲကိုကိုတိုင်းကနှစ်တက်တာဗျာဝါနာအရာမဟုတ်ဘူးကိုပေါ့ဒီတိုင်းဆိုနေရလဲနှစ်တက်တယ်ဒါပေမဲ့တကယ်ချင်းနေပျော်တော့နော်အတန်လည်းမဆိုးဘူးဗျာဒါကြီးအဲ့လိုလုပ်ကြည့်ပါဆိုကျွန်တော်ဆန်တော့ဝါဝါနေပေါ့အဲ့လိုကြီးရနော်အရင်ခံတော့ဝါနာအရင်ခံတော့ဖြစ်မှာပေါ့ကျွန်တော်ကိုယ်တိုင်မသိခဲ့လို့နေမှာပေါ့အဲ့ရနေလုံးလေးလုံးနေကျွန်တော်ကဘာပဲလို့ကျွန်တော်အလုပ်လို့ပဲတန်ဖိုးထားတော့ဟိုအလုပ်ကိုပဲအလုပ်လို့သဘောထားလိုက်တယ်ဒီတချင်းဆိုတဲ့အလုပ်ကိုအဲ့တော့ကျွန်တော်ဒီဇိုင်းမမသိချင်တာလိုက်လို့တော့အဲ့လိုလေးဖြစ်တာတချင်းရေးတာကြတော့ဘယ်တော့လောက်ကစပြီးတော့ကိုကအလုပ်ကျွန်တော်ကြတော့စာရေးတာဖြစ်ချင်တာဆိုငယ်လေးတည်းကအဲ့လိုရေးတာရရှိတချင်းကိုလက်တန်းတွေပါရေးတာပေါ့နော်အဲ့လိုမျိုးဟိုဘယ်လိုနှုတ်ကနေပဲ flow ကိုအဲ့လိုချပြီးတော့ကျွန်တော် melody လေးအဲ့လိုရေးတာရရှိတယ်ကြပြားလေးကတော့အများကြီးကြပြားလေးစာရေးတော့ပေါ်တော်တာပဲတော့ငယ်လေးတည်းကရေးတာဆိုကျွန်တော်ဟိုပါကျွန်တော်အဆုံးဖြတ်ချက်ချတာတခုရှိရယ်ဒါပေမဲ့ဟိုဖြစ်လာကြမှာဖြစ်လာလိမ့်မယ်ကျွန်တော်အသက်40လောက်ဆိုရင်ကျွန်တော်အဲစာရေးတဲ့အလုပ်ကိုဒီတိုင်းမှမလုပ်ဘူး။အောင်မြင်တာမအောင်မြင်တဲ့ဆိုင်ကျွန်တော်စာရေးရတာဝါနာပါ။ကျွန်တော်ဝါနာရအဲနေမျိုးလေးတစ်မျိုးမှသွားပြီးစာရေးခြင်း